Fresh to the max. ကောင်းဆုံးဂျင်ဆင်ပါဝင်တဲ့ Brands ဂျင်ယူအသစ်ကဖေး free ဖြစ်လို့ကျန်းမာရေးနဲ့ညီညွတ်စေတယ်။တောက်ကြည့်လိုက်ပါ Brands ဂျင်ယူအသစ်ပရိသတ်ဖိဘက်ကကောင်းပါတယ်လက်ထုတ်တန်နှစ်ခေါက်ကြားတယ်ဒါပေမဲ့တကယ်ဖိဘက်ကောင်းတယ်မကောင်းဆိုတာကျွန်တော်တို့ဟိုအပြင်မှာတကယ်ရောက်မှသိရပါတယ်ခုကတော့အခုမရုပ်ဘူးပြောထွက်လိုက်ချင်းဆိုကျွန်တော်လည်းတရားတော့ပြောရခက်ပါသေးတယ်နော်ကျွန်မအရင်ဆိုရင်ကဘာလဲဆိုတော့လွန်ခဲ့နှစ်နှစ်ကရိုက်ထားတဲ့ကားဖြစ်နေတဲ့ကြောင့်မို့လို့အဲ့လိုမကြိုက်တော့မှ၄ဟာမှ၄အရင်ဆိုရင်ပါတယ်ဒါပေမဲ့ကျွန်မပြန်ကြည့်ရချိန်မှာဟိုပရိသတ်အနေနဲ့ကျွန်မကြည့်ရချိန်မှာအော်ခံစားလို့ရတယ်ပရိသတ်တယောက်နည်း relate လုပ်လို့ရတယ်ပေါ့နော်အဲ့လိုမျိုးလေးကကျွန်မခံစားရပါတယ်အကျွန်တော်အများကြီးကကျွန်မမပြောတတ်ပါဘူးဟိုပရိသတ်တွေစီက feedback ကိုငါဆွံ့မှုအတွက်ပေါ့နော်ကျွန်မအဆင်ဖြစ်နေပါတယ်ဆိုတော့ကောင်းပါတယ်ဒါမျိုးကရှိသင့်ပါတယ်ကျွန်တော်တို့ကဒါမျိုးဟိုတစ်ခါလာဒါတစ်ခါလာဒါဆိုတာတက်လေဒီလိုမျိုး adventure လမ်းကြောင်းမျိုးပေါက်လာစေချင်တာပေါ့ကျွန်တော်ဟိုအရင်တော့ဟိုဘယ်လိုပြောမလဲဆိုင်လိုင်းဝတ္ထုတွေတရားကြော်စိုးတို့ရိုက်ခဲ့တဲ့တစ်ခေတ်နောက်ပိုင်းဒီလို action တွေ adventure တွေကမကြည့်ရအကြပါဘူးလေ